Hello အားလုံးပဲမင်္ဂလာပါ MITDC ရန်ကုန်ကွန်ပျူတာသင်တန်းကျောင်းအနေနဲ့ကျေးဇူးလိုက်ပါတယ်။မြန်မာအခုရှင်းပြမယ့်သင်ခန်းစာကတော့ Adobe Photoshop CC 2021ထဲမှာမြန်မာကဗလာတူရဲ့ Sharpen 2ရဲ့ပြီးတော့ Style 2ရဲ့ Style/2ရဲ့ကိုရှင်းပြပေးသွားမှာဖြစ်ပါတယ်။အရင်ဆုံးဗလာတူကိုရှင်းပြမှာပါ။ဗလာတူကိုယူပါတယ်။ပြီးလို့ရှိရင်တော့ဗလာတူကတော့မိမိဝါတဲ့ခါဒီမှာပေါ့နော်နောက်ခံ background တွေဝါချင်တဲ့ background နဲ့ display ဝါချင်တယ်ဆိုလို့ရှိရင်တော့ဗလာတူကိုသုံးပါတယ် Sharpen 2ကတော့ထေရှားအောင်ပုံဟောင်းတွေပါလိပြင်တဲ့အခါမှာအရင်ဝါနေလို့မမြင်အောင်ဆိုလို့ရှိရင်တော့ Sharpen 2ကိုသုံးပါတယ်ဗလာတူနဲ့အေးဆုံးဝါကြည့်ပါမယ်မျက်နှာတွေကိုဗလာတူကိုဝါတော့မယ်ဆိုလို့ရှိရင်တော့ဒီနာမှာဆိုလို့ရှိရင်တော့ another wine တဲ့ပုံလေးကိုယူပေးရပါပြီးလို့ရှိရင်တော့ဒီ box လေးမှာဒီမှာအမှန်ချင်းဝင်တဲ့နေရာလေးတွေအမှန်ချင်းလေးဖြုတ်ပေးပါပြီးလို့ရှိရင်တော့ဒီမှာဒီနေရာမူးမှာတော့normal ပဲထားပေးပါမယ်မှာတော့မတို့ကလက်နိုင်တဲ့လူလို့ဆိုလို့ရှိရင်တော့20-30လောက်စီလုပ်လို့ရပါတယ်ပထမအဆုံးကူမစလုပ်တဲ့လူတွေတက်ကတော့13လောက်ပဲထားပါတယ်13လောက်ပဲထားပါမယ်ဒီမှာတော့ဒီလိုမျိုး option box ကပြည့်စုံပြီဆိုလို့ရှိရင်တော့ညီမတို့ ဒီမှာဗလာတူယူပါမယ်ဝါလိုက်ပါမယ်ဒါပြီဆိုလို့ရှိရင်တော့ဗလာတူလေးနဲ့ဝါပေးလိုက်ပါမယ်ဒီမှာဆိုလို့ရှိရင်တော့သူကဒီမျိုးလုံးမယ်ဆိုတော့တိတ်ပြီးတော့မသိတာပါဘူးအဲ့ဒီအတွက်ညီမတို့ကဒီနာမှာဒီ layer ကို control J နဲ့ layer ပွားထားပါမယ်ပွားပြီးတော့ဒီကိုလုပ်လိုက်ပါမျက်နှာကိုလိုက်ပြီးတော့ဝါလိုက်ပါမယ်ရပြီဆိုလို့ရှိရင်တော့ဒီမှာဒီအပေါ်ကပွားထားတဲ့ layer လေးမျိုးလုံးလေးမိတ်ကြည့်လိုက်ပါဒါဆိုလို့ရှိရင်တော့ဝါထားတာသိတာပါတယ်ဒါကတော့ပင်ကိုဒါကတော့ဝါထားတာပါနောက်တစ်ခုကတော့ဒီမှာ Sharpen 2ပါ Sharpen 2ကတော့သူကပုံဟောင်းနေပြင်းတဲ့အခါမှာသူကတားဝါနေတဲ့နေရာတွေကိုသူကထိရှားသွားအောင်လုပ်ပေးရတယ်ဒီပုံလိုက်လုပ်ကြည့်အောင်ဒီမှာပါဒါကတော့ပင်ကိုတိုင်းပါပဲဒီမှာ Sharpen 2ကိုလောက်တော့မယ်ဆိုလို့ရှိရင်လည်းဒီ option ပေါက်မှာကတော့ဆက်ထက်မှာတော့ဒီမှာ13လောက်ပဲထားပေးပါမယ်မုံမှာတော့ normal ပဲထားပါပြီးလို့ရှိရင်တော့လုပ်ကြည့်လိုက်ပါဆွဲကြည့်ပါအောင်ဒါဆိုလို့ရှိရင်တော့သူကအရင်ထိရှားသွားပါပြီဒီတိုင်းမသိတာဘူးဆိုလို့ရှိရင်တော့သူ့ကို layer ပွားပြီးတော့လုပ်ကြည့်ပါမယ်ဒီမှာပါဒါဆိုလို့ရှိရင်တော့သိတာပါပြီဒါကတော့ပင်ကိုဒါကတော့ထိရှားအောင်လုပ်ထတာပါဒီမှာဆိုလို့ရှိရင်ဒီမှာအမှတ်ဝင်နေတယ်ဆိုလို့ရှိရင်တော့အမှတ်လေးဖြုတ်ပေးပါပြီးလို့ရှိရင်တော့ control J နဲ့ layer ပွားမယ်ပွားပြီးတော့ဒီမှာလုပ်ကြည့်ပါမယ်တကယ်လို့ညီမတို့ကဒီမှာနဲနေတယ်ဆိုတော့မြတ်ထားမယ်ဆိုလို့ရှိရင်တော့တခါတည်းသူကအရင်ဘောနော်ဖြစ်သွားပါတယ်အဲ့လိုမျိုးမထားအဲ့လိုမျိုးဖြစ်မှာဆိုတော့ညီမတို့ကဒီနေ့မှာရှော့ထားတာဖြစ်ပါတယ်သူကလိုမျိုးဖြစ်လိုက်ပြီဆိုလို့လိုမျိုးနဲထားတာဖြစ်တဲ့အတွက်တိတ်ပြီးတော့မသိတာတော့ပါဘူးတနေရာတဲ့ကိုပဲဖိလုပ်ပဲဆိုလို့ရှိရင်တော့ဒီမှာပါမျက်လုံးလိုမျိုးဖြစ်တတ်ပါတယ်ဒီမှာပါမျက်လုံးမိတ်ကြည့်ပါမယ်ဒါဆိုလို့ရှိရင်တော့ဒါကတော့ပင်ကိုဒါကတော့ထင်ရှားအောင်လုပ်ထတာပါ
ပြင်ကိုထားခြင်းနဲ့ဆိုလို့ရှိရင်တော့ control ရဲ့ order ရဲ့ Z ရဲ့နဲ့ပဲဆက်လို့ရပါတယ်ဆက်လို့မရဘူးဆိုလို့ရှိရင်တော့ဒီ layer ကိုဖြည့်ပြလိုက်ပါဒါဆိုလို့ရှိရင်လည်းရသွားပါပြီနောက်တစ်ခုကတော့ဒီမှာပါ slide 2 ပါ slide 2 ကတော့ပုံတွေကိုအစိမ့်စိမ့်မှဖြစ်အောင်လုပ်တဲ့အခါမှာသုံးပြပါတယ်ဒီပုံကိုဒီမှာပါဆွဲလိုက်ပြီးဆိုတာနဲ့သူကဒီမှာဆိုလို့ရှိရင်ဘယ်လောက်ရှိကြောင်းဒီမှာဖော်ပြထားပါတယ်ဒီမှာဆွဲလိုက်ပါမယ်ဆွဲလိုက်ပါတယ်ဒီဘေးတွေထိလိုက်ဆွဲသွားလိုက်ပါဒီလိုမျိုးဖြတ်ပါမယ်အလဲကောင်ကနေပြီးတော့ဒီမျိုးအထိရသွားပြီဆိုလို့ရှိရင်တော့ဒါကတော့ slide နဲ့လုပ်ပြရတာပါ target slide select 2ကတော့ဒီအစစ်စိတ်မှဖြစ်အောင်လုပ်ထားတဲ့ပုံဥစားတွေကိုပြန်ဖြတ်ထားဖြစ်ပါတယ်မိချမဲ့အကွက်လေးပေါ်မှာဒီလို click ချလိုက်ပါပြီးလို့ရှိရင်တော့ဒီလိုက delete လေးကိုနှိပ်လိုက်ပါဒီလိုရိုး delete ကိုနှိပ်နေမယ်ဆိုလို့ရှိရင်တော့လုံးဝမရပါဘူးဒီမှာမိဖြတ်မဲ့အကွက်လေးပေါ်မှာ click ချလိုက်ပါပြီးရင် delete ကိုနှိပ်လိုက်ပါdelete ပဲเนาะဒါဆိုလို့ရှင်တော့သူကဖြစ်သွားပါပြီဒါဆိုလို့ရှင်တော့ slide 2ကတော့ဒီလိုအကြောင်းအစစ်စိတ်မဖြစ်အောင်လုပ်တယ် target slide slide select 2ကတော့ဒီလိုအစစ်စိတ်ဖြစ်အောင်လုပ်ထားတာတွေကိုပြန်ပြီးတော့ဖြတ်ပေးတာဖြစ်ပါတယ်မှာပါ slide select 2နဲ့ဒီလို click ချလိုက်တယ်ပြီးရင်တော့ delete နဲ့နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ပြတ်သွားပါပြီ။နောက်ခုရှင်းပြပေးသွားတာကတော့ slide 2 slide select 2နောက်ပြီးတော့ဒီမှာဗလား2 shape 2လို့ဖြစ်ပါတယ်။အားလုံးပဲလိုက်လို့ရှင်းပြကြပါစေ။အားလုံးကိုကျေးဇူးတင်ပါတယ်။